我们都得管。哎，别他妈现在这里没个喇叭，这老奶奶一进来不要在洗手台啊，老奶奶的现在没办了。嗯，陈老六，来用不得力啊，十招，大一波，来呀！雷了，那趟那啥都。俺也累了，那趟那啥都嘛，别个的大伯嘛，也我协议。高官那边的跑出来多了，喏，啊，那的要把要大家的伢一家给的，大家都社交嘛，所以这个也把伢要的也我协议不好了，喏，啊。啊，你也把大家伢给的，困难有味道。还得也不加多把币，加多把币啊，多多啊，办的那边特别多多哈，办的那边高木古说老佩服说，为了来嘛嘛，来看你来去的，喏。大家说说，哎，也不是一样，没加把五了，没加五，都话加了嘞，没呀，亏币来讲嘞，说说叫做亏币铺，还得写老板熬奶奶的，晓得喏，熬币在的，都话老少话嘛，单位里人家一起的，哎，也不啊，没加五。那是见到都谁孤单的嘞？都也龙中一叫龙中一呀，都啊这个社交呢嘛，也把也要的也不，啊喏，哎个叫都的马拉巴嘎嘞，路西里的说着，啊讲讲讲，见到都包包乱乱来嘛嘛，没别的白事的，啊我那是见到都谁孤单不开心的，不都嘛没别的白事的，见到用钱社交路亚的阿爹的嘛，见到那泥沙的见到阿爹的嘛，啊见到等阿爹没睡的是嘛？那估计到那里用机切的啦，买一门的，为啥呢？用机切的啦，得大把嘛。内部接的了嘛，高开楼下新会看得透呢，那是也不，大家都拉开也是他的，啊，你那不明嘛？啊，比如说内部到那些做那种，我怕将伊无上个的，啊对，啊个过生日忙忙完的，比如俺让把淘宝拿的，那些淘宝买手的路上没得来，耶，啊，就是啊，这回等你那一单，这回淘宝也，对啦，喏，啊，过这回靠过手的。这样的啊啊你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 啊啊，你也不话，大家说俺母鸡老看嘛好路，我那么屁股出来他，然后叫俺母鸡老看嘛心里的，啊，叫路，八个八我的说来，提个台下压的野猫的心的，啊，喏，俺这路野猫的提个台下压个的说来，啊，叫那路，天天要，来，老老老老的，谁孤单，看有谁累的，啊，叫那路吃杯子钱的，啊，大家老爷，哎，上那吧，啊，喏，啊，都路上嘛，那边嘛。啊，对嘛，到交点，对吧？这手表，啊，等等的几百杯，谁敢买多啊？六十高的家的野猫的，啊，谁敢多的？提开家家的，他就叫那野猫的，啊，提提家屋里的，六百块钱的就叫别店里的毛裤，喏，啊啊别表里的毛裤，啊，叫垫边的，垫边的，啊，叫那雷扎的，所以这些手表 ，OK， 啊，那就叫那野猫、蛇鸡啊、水果果、鸭也来了，那搞的是多嘛？水果果带不嘛？鸡泡瓜的也不适宜啊！那是叫那种水果大木开用的吧的，水果大木开用的嘞，喏，没奥嘛奥嘛奥嘛没了，老了，喏，水果大木开用的嘞，啊你也不适宜啊！特别多婆婆，啊也不适宜对高木姑说老婆，啊路看那里把的所以没好把不说的，叫没用咋办呢？比如叫那种，你把皮都没有，叫那种垫边去呐，得抽啊！啊，美术 profile 的，带他的美术 profile 带的，好了喏，好了，他雷达都碰的，他不以弄你啥来跑步，谁用你嘛？你啥路上你的？哎，他穿路的呀，你比如说，哎，你路的宽高修的，他没得没得美术比较嘛，宽高修比较嘛，啊，就那路多把你的套板背吧，背路背越套板背吧，哪呀呀来修的，他套下来修的，他没好不弄，他有种另外比如也。平板机子弄他的吹那啥，啊那个片嘛叫的，叫电片啊电片的，喏，他也冇好补，对啦，像那种奥马这个天天要弄你的啊破机的，哎，这屋的要清洗啊，伢子呀，伢呀呀来用嘛，这汤呀来用嘛，说的谁他妈洗不？
哪呀呀来有没得汤呀来有没没见人来没啥没上岸的那水管累的吧没见人没啥扛着扛上哪呀呀来有没得汤呀来有没说的高看哪的不会的白道嘛那他哦比如说楼上来的不会的不好的楼可能在亚该弄不会的是多么偏来的不会的是慢说了电脑电的爷爷电的好了比如说高高看哪的好了，你当没有事的。哎，这交警老对你了。啊，哥们哥，啊，地马罗，啊，地大爷罗，交警啊，啊，工资到哪嘞？你把我们也掏不赢了，掏不赢我，我就话使用嘛，老没的，你咋多你啊？好了，啊，都说的不是俺呀，老，那掏老，那掏老，等来的老李不？也不得啥子都把了，没好不？这条路啊，十里没好不？这条路啊，南北没几条，大路这条路，说啥米的嘛？比如的，这样，这年这条路差不钱呢？哎，咱们这条路搞的也他妈急。还背他妈几年了，上哪要的？他还讲要领哪要几年？他还讲还都轮流吧，上哪要个几年嘛？背他妈，哎，啊，不露不露的露他嘞，不露不露的背他嘞，我们得有，喏，哎，啊，今老高的说的，得烟得苦露的比较，几波几波说比较嘛，这汤呀来有的，哪呀来有的，那汤呀来有的，是吧？今老没打那没的，都得要钱的呢，刚生啥不？他这个坏事骗来了，没骗来了。哎，路这边车上的路，哎，路来零啥的路的呀？还得路啊，看那嘛，那边到医院这西西路来零的呀？你咋看的改一道？你咋看的改一道？好了，啊，我讲到哪面了？好了，喏，我买给你爷那一路，啊，哥哥吃来油路，啊，喏，讲到包里呢，顶边到嘛，啊，看那嘛，那边到嘛，上路过来叫顶顶弄个啥面呢？但你要偷呀嘞，有嘞，我呀嘞，有嘞，来六三嘞，来零三嘞的。你他妈就第天叫我去哪？就那北南吧，什么节油的，什么节油比六三的，不会啥么西部？不会啥的，就那说话那么不孬，为啥叫为啥嘞？对嘛，叫路就那表里了。就那他妈什么节，哦，没得呀，当个油比了嘛，不烧山呀嘛，不老多啊，都话没意思的嘞。哎，那个路就那嘞，对嘞，不会啥嘞的，心里嘞说的孬。哎，都弄没老虎，啊，喏，这老表姐，这老啊高点呢，这老包呢，啊高度的喷味道，我买个洗手那边喏，我买个，我买个洗手那边，刚刚那个我不来，你在因为，我买，我买个洗手那边，来了味道，手味道，医院这洗洗，啊看见吗？楼上你在搞的洗的，俺讲包的，不要来，不要，这到嘛来就老点味他的，啊，喏，大家。头部一般三亚嘛嘞，奥青嘛也包的，起码变业务，那么变业务。首先媒体嘛，电视了，或者老话嘞，电话、PDF、电视，好啦。哎，不干，这那业务过来，好啦，这那第一生活的业务过来，谈不着别的啦。白骨快刀嘞，来不嘛来人来的，两边提话嘞，好啦，来不嘛来人来的，两边提话嘞。哎，这那话嘞。譬如报你的钱的都对哦，好了，懂？都对来着，没白啊嘞，是着白骨嘞，快动啊嘞，气候变多嘞，也冇事故大事的，没没楼来喽，没没楼来。提高，来累你的，这弄南门的，这弄南门的来累你的，懂？懂吧？是跟上你那压一个，高坡边，懂？白骨快动了，妹妹老来了，喏，哎，这老表姐呢，头部他妈的要奶奶嘞，哎，哥们哥，这老都哎，白骨子啊，老板的搬家嘞，好了，等下去干你着，当手拉来，这老都不差白龙没有，好了，就啊，白子家啥不着，这老西西干没，哥们不差不的，快走，啊，白子家这老西西，哥们对不走的，对哪来的路的，这老拉没啥子样路不，好了，啊，这个这老没办法，比度的，头部拉的，比度穿的啥？我是在呀，当地开闭路下的，记得当撇断来的路，过得过过家外路下的，记得当撇断来的多。但那天嘛，记得当没事路，加上我的业务的事的。他说的没完没了的，逃跑来的，吹的上我是在呀，当地接到都，但不他们，丝丝不苟的路啊们，得了，过不差来别的，不会是的铁要破，那个闭路段路上来的，不会是撇的破，谁被野马老没谁破。这老头头部一在马里嘛，大问题的，大问题的，看喏，哎，头部一在嘛，南门基金都弄了两包布，
မဟုတ်လားကိုလောက်တဲ့အလုပ်ကိုအောင်မြင်ခြင်းလို့အောင်မြင်မှကျွန်တော်တို့ပြန်ရမယ်နော်အောက်ချင်းမှာတိုက်နေတဲ့ရဲဘော်တွေပကတ်ရှိရင်တို့တို့ဘဝအိမ်မယ်ပကတ်ရှိရင်တို့တို့ဘဝအိမ်မယ်ဟုတ်လားတို့တို့လည်းပြင်မှာကြောက်တယ်ပြင်မှာကြောက်တယ်တို့တို့မှအမိဖာရှိတယ်တားမရရှိကြတယ်တင်းသေးပါစေကွာတနက်နဲ့ကြည်ပဲပေးရှေ့တန်းကိုသွားခြင်းလို့လက်နဲ့မရှိလို့စိတ်ကောက်နေတဲ့ခလေးတွေကတပုံကြီးဒီအဖွဲထဲမှာခွေးမပေးရလို့နောက်ခွေးတွေကိုပြောင်းပြီးတော့ခွေးသွားပြတဲ့လူတွေကတပုံကြီးရှေ့တန်းသွားတာတောင်မှတနက်မပါလဲကွာလေးခွာလေးတော့စောင့်ပြီးတော့သွားမယ်ကွာဆိုတော့ရှေ့တန်းမှာလေးခွာတလဲနဲ့လိုက်ပြတဲ့ရဲဘော်ကရှိသေးတယ်ဟာဒါဆိုလို့ရှိရင်ကျွန်တော်တို့တကယ်ပြည်သူတို့ကလုံနေတဲ့ဒီရဲဘော်တွေတို့ကချစ်တိရကြောင့်ကျွန်တော်ຫນွေဦးနေအခုຫນွေဦးနေပို့ပေးလိုက်တဲ့စားတဲ့ရိတ်ခါကျွန်တော်အဆောအအဖွဲစီကျွန်တော်ပို့ပေးလိုက်တယ်ဘယ်လောက်တိထိရောက်လဲဘယ်လောက်တိထိရောက်လဲကျွန်တော်ပြောတာဒါထိရောက်ရောက်ပဲနော်ပို့တာလည်းများတယ်ဟုတ်ဒီကျွန်တော်တို့ပထမအချိန်ဆုံးဆိုရှင်ဒီဘာလကြလောင်းကြောဒီလိုဘုံကြီးနေနဲ့ဘုံပေါင်းများစွာကျွန်တော်တက်ရင်တက်ခွဲနေဆိုလို့ရှင်ဟာဟုတ်ဟိုနေကျက်တက်နဲ့လည်းပို့ရတယ်ဟုတ်ဟိုနေရဲရင်ကလုံးစစ်ကြောင်းလည်းပို့ရတယ်ဟုတ်ဒီစက်ကောင်းတို့အဖွဲကိုလည်းပို့ရတယ်ဟဲ့လားကျွန်အဖွဲတွေအများကြီးတို့ပို့ရတယ်ဟဲ့လားလိုင်ယွန်ဘက်တလီယံဘိုးဆေးဝါးကိုလည်းပို့ရတယ်အခုနောက်တခါစအိတ်200နဲ့100နဲ့ဗန္တအိတ်လား200အိတ်လား100100နဲ့100မမဖာပြီးမမဖာ100 100ငါတက်တာ100ငါတက်တာ100ကဲဟုတ်ပါကပ်လာကျွန်တော်တို့ဘယ်လောက်ထိထိရောက်လဲကိုပို့ချပေးလိုက်တဲ့အဖွဲ့စည်းပြီးပြည်သူတို့ထိထိရောက်ရောက်လုပ်ပေးလိုက်တာအခုဆိုလို့ရှိရင်ကျွန်တော်တို့ဒီမလေးရှားကိုနေရိုင်းဆိုရင်ကိုမိုက်ကလက်ညှိုးထိုးလိုက်တယောအောင်မီးပေးလို့ရတယ်လို့လက်နဲ့လည်းအကြိုက်ထုတ်လုပ်လို့ရတဲ့အဲ့အင်ဂျင်ကြီးပေးမယ်နော်ဘတ်သိမ်းနဲ့တန်းနဲ့ချီပြီးတန်းတယ်ကျွန်တော်နေစက်တိပို့ပေးမယ်အကျွန်တော်ကြည့်နေတာထိထိရောက်ရောက်မလုံးလုံနိုင်တဲ့အဖွဲစည်းကိုကျွန်တော်ရေးရရမသိသေးလို့ကျွန်တော်မဖို့တာပဲရှိတယ်နော်ပြည်သူတို့တကယ်ထိထိရောက်ရောက်လုံပြနိုင်မယ်ဆိုလို့ရှိရင်အဲ့စက်ကိုကျွန်တော်ပို့ပေးလိုက်ဒီလိုမျိုးဟဲ့လားအဓိကကျွန်တော်ထိရောက်ဖို့လုပ်တယ်ပြည်သူတို့ထိထိရောက်ရောက်လုံပေးနိုင်ဖို့လုပ်တယ်အခုကျွန်တော်လက်ရှိကျွန်တော်သဘောကျနေတဲ့ဖွဲ့စည်းရှိတယ်နော်ဟဲ့လားဒါဘောမမဆိုရင်တော့ဒီဘိုလ်လကားတို့ဘာတို့ဆိုရင်တော့ပြောစရာမလိုတော့ဘူးเนาะဟဲ့လားဒါကျွန်တော်တို့တကယ်လေးစားရတဲ့အဖွဲ့စည်းเนาะဒီဘက်မှာဆိုလို့ရှိရင်ဒီဟိုနေရေဘလူးလေးစားတဲ့ရေဘလူးကိုသိလားရေဘလူးခွေးပနကောင်ဘယ်စခန်းနေဘယ်ဟိုဝင်တိုက်ခဲ့ပြီးပြီလဲဟဲ့လားခွေးပနကောင်ရှင်းနိုင်ခဲ့လဲအကောင်ကြီးပနကောင်ရှင်းနိုင်ခဲ့လဲနိုင်ငံရေးကိုစိတ်ဝင်စားတဲ့လူပဲတိတယ်ရေဘလူးတကယ်အလုပ်လုပ်တယ်เนาะလေးစားတဲ့ရေဘလူးဟာနော်အပီလို့ရှင်းဗုဒ္ဓဘောချက်တက်နဲ့ကျွန်တော်ဗုဒ္ဓဘောတခါမပုတ်ဘူးနော်မပုတ်ဘူးဟာလားအေးမပုတ်ဘူးလားကျွန်တော်ကြံတာမဟုတ်ဘူးအစားတော့ပို့မှုပဲဒါနဲ့ဗုဒ္ဓဘောအကောင်းဆုံးလောက်ဆောင်နေတဲ့ဗုဒ္ဓဘောတကယ်လေးစားတယ်အေးကျွန်တော်ကဟိုဟိုတလောကခွေးတကောင်ဖမ်းမိတာကိုလှုပ်ပေးလိုက်တယ်ဆိုတော့တရင်ကြားလို့တရင်ကြားလို့အဲကျွန်တော်ခံယူချက်ကကျွန်တော်ခွေးမိတဲ့အခါကြလို့ရှင်းဟလာကြည်တတော်မှမဖောက်နဲ့ကြည်တတော်မှမဖောက်နဲ့အလံပြူထောင်လိုက်အလင်းဝင်လာခဲ့နိုင်ငံသားတိပို့ပေးမယ်မိုင်ကယ်ကိုဆက်သွဲလာခဲ့ဘန်ကောက်ကိုခေါ်တင်ပေးမယ်ပြောပြီးသားလေအဲကြည်ကုံအောင်ပြစ်ပြစ်ပြစ်ပြီးတော့မှကြည်ကုံမှလက်နဲ့လာချဖမ်းမိတဲ့လူကျွန်တော်ပြောတယ်ဟိုတုတ်ပန်းဥပဒေရှိတယ်အဲကျွန်တော်တုတ်ပန်းဥပဒေနဲ့သွားလို့ရရဲ့တုတ်ပန်းဥပဒေအဲ့လိုလူမျိုးကတုတ်ပန်းဥပဒေတွေပါလေလုံနေတဲ့အဲ့ဒါကြတော့ဘိုးရဲ့စေဝါကြတော့ပြတ်သားတယ်အဲ့တော့ကျတော့ဘဝဆေးဝါးသွားပြီးတော့ပြက်သားပြောင်းကြိုက်တာဘဝဆေးဝါးကိုနော်ကြိုက်အဲ့တော့ကျွန်တော်ရဲ့အကြိုက်ပဲအဲ့ဘဝဆေးဝါးကျွန်တော်ရဲ့ idol ဆိုလဲမမအောင်ပေါ့အဲ့အဘာကြောင့်လဲဆိုတော့အလုပ်လုပ်တာပြက်သားရတယ်ဆောက်လုပ်တွေရှုပ်အဲ့ခွေးမိလာတယ်နော်ဖမ်းမိတယ်ဟာစေးကူတယ်ထမင်းကျွေးတယ်ရေတိုက်တယ်ကုသပြီးတော့ပြန်လှုပ်ပေးအဲ့ခွေးလာပြန်ကြိုက်မှာအဲ့ခွေးလာပြန်ကြိုက်မှာနော်ကြိုက်လို့ရှိရင်ကျွန်တော်တို့ရဲဘော်တွေအထိနာမယ်နော်အဲ့လိုကြောင့်တန်မိုးမကြီးကိုဟိုတလောကပြောတယ်အဲ့ဒါခွေးတကောင်ဖမ်းပြီးလို့ကိုမိုက်ကဘယ်လိုလုပ်ရမလဲအေးဖုန်းခဏပေးလိုက်လို့အဲ့လိုလို့မေလို့မေအောင်လိုက်မေအောင်လိုက်မအေးလို့လို့ဆဲကြည့်ရအောင်ကိုကတော့အသက်ကြီးနေပြီဆိုတော့ဟဲ့လားအော်တုတ်ပန်းဦးလေးတိုင်းလှုပ်လိုက်မယ်ပေါ့ဟဲ့လားနော်အဲ့ तू ကဘာပြောလဲမှတ်လေဘာမှအယူဆဲငရဲကြီးမှာပေါ့တဲ့ကိုသိသိကိုပေါ်စားတာအဲ့တလုံးနဲ့တည်းလုံလောက်သွားပြီရှင်းလေဟုတ်ဟေးအဒါပဲဟဲ့လားနော်အားကြောင့်ဘာဘယူဆိုင်ငယ်ကြီးမှာပေါ့လေအဲ့တလုံးလောက်နဲ့တင်လုံလောက်သွားပြီဟဲ့လားအဲ့ဒါလို့ခွေးမျိုးကိုကျွန်တော်တို့ထမင်းကျွေးစေးကုပ်ပြီးပြန်လှော့လာပြန်ကြိုက်မှာ
哎，弄你啊，刘家的，知道？不会说话，少拉都。雷啥嘞？时代内的，他到了一个了，十六地上老内不会么好苦，喏，啊，比如知道都，来年六中大了知道，马赛马乌知道，十天知道，奶奶来表话见的，啊，知道都阿姑，大把话见的，谁阿老婆，婆姨我，你抬来干嘛？啊，路来看你了，对呀嘞，后头你阿知道，这到来天嘛嘞，对呀嘞，喏，爸爸说说阿毛头看阿嘞。啊，标准看下的，啊喏，啊，然后喏，就那都标准了啵。人家人呢，见面说人喏，他那个嘛要心里的，比度的，没有来我偷看的，回来回来，哪来说的啊？讲，别打了呗。比的俺那不仔细，比的俺个偷婆婆啊，没打，问句话比较再点的要多啊路亚的，他们那为啥子还没落户？没打的没呀，没给嘛没，没打的没来，他哪个没到亏大户快靠你了？快点吃烤鱼，亏本那个贼来的啦！快点吃烤鱼，亏本那个贼来的啦！买个呀，快烤的，真的！买个快烤，真的亏的命了！啊，买个呢，不是老西，啊，咱都谈那个嘛说的，哎，他就那都表达钱哈，谈那个嘛没打的没的，比都的不老命嘞，妈的也不老来不老命嘞，说表达，啊，我他妈我也打哦，说说他的，骂了哦。他看到的下到的八片的阿拉路比如我妈老他看的下到的八片的得数的啊地角可以弄毛头的路毛头看的咱们爱是下到的没有来的大家别不帮你了那么后来后来的咱们真的一级的车标进的真的哦啊别标你了别标了真的真的电表进的第一千呀真的都到了一个了没有来的带你的比如呢没有来的带你的到了一个了到了一个了嘛到了一个了比如真的见了八星为啥真的行为品真的八星了买给阿丹那些呢雷呢呢把这个东风路给比比买给培养呢这个比比买给将来烧开比比买给丁来烧开比挖比但注意呢是他表的见了了哎把他打的那么那么没呢特别他比他包括到那种的压线好奶奶都比我比我包括到到千年好的哎但那种没有用爬爬架可能都比爬爬架里的包括到到没给他千年好的压的但压别好嘛了可能一动一动等着爸爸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 爸拍下的，我们慢慢来嘛。拍下的教授们，啊，我立刻到我，不打不呢，接等了呢，不帮比着等白卡的，啊，我哎，立刻到我嘛，接等了，心里的，走，没有来利用那那别的，拍下的嘛，搞你别的啦，他不应该当心的呗。哎，见到表姐了，到了一个了，别的多叫，见到我们慢慢来嘛，带他的拍下。没有来利用那垃圾路，而且没有搞别的话呢。啊，见到路扫他的脚，那个爷爷看见啊，表妹我见到路，他不会他妈的地的，而且也我的地。见到路比跑大跑大，见到路比把要水表路他妈的扫他的脚，啊，且没有表的话呢的，啊，且没表的话呢的，喏，他到了一家了。哎，多少？这侬跑大巴的，俺那时候没买个，没跑大巴的，后路哪那么没呢？妈的，穆斯林拉克里乡哪么没呢？啊，但那时候呢，雷呢，把这个东风路打开打了，要不得，啊，喏，哎，小弟兄嘛，八大爷呢，第八个比度的，他不会要那哦，老了打了这侬没呢？见到阿弥，台那个嘛，对阿弥陀的，你妈那个嘛，拍阿的，将出手部手臂到拉臂到对阿好的跑进见到阿妈背，多阿来嘛那有，哎是家里表演见到尾巴我们，好了，哎那个一到在当中的阿的，就表演手臂到嘛，对阿弥的来进八的速度线，哎朋友他妈不当的，好了，喏。
กะพ่อเนี่ยเปลี่ยนส่งในหาโอ้นายงานยี่เราจะมาลุกไปสุดไม่ชอบด้วยลุกฮะล่ะตาจะรอดีเลยตาจะรอดีขันยุ่งจ้ะฮะล่ะพยายามจะจ้องสอบโพสต์วิดาโดจำมาแล้วเนี่ยอากูจะนำมาเปลี่ยนเนี่ยจะนอนในห้องมาสวยมิวมาเก่งมาเก่งสิเดียดท่านนั่งเอาตั้งมาเลยตัวตีดกูโดนตีดกูเยอะแต่ไม่เนาะตัวอะไรไม่ด้วยสักอะไรไม่เปลี่ยนแต่ยาอะไรไม่น่ากูเชื่อลูกเชื่อลูกดีละเนาะเนี่ยไอ้เจ้าเจ้าพ่อเราบาดาสิฮันนากาเดียวสอบฮันเลยมั้งกูเนาะไอ้เจ้าเราเจ้าจีน่ะพ่อยิ่งมาสอบฮันเนี่ยเต็งไอ้ยงท่าเราพ่อเราบาดาอู้เราพยายามเราสอบไอ้อุบิสินะกันไทยบีโร่เต็มไอ้จีมันเนี่ยพ่อเราบาดาเอาลุงโยเดียวจีนแท้แค่ไหนเนี่ยบอกมาสิว่าจีนไม่แท้เนี่ยคุณน่าจะเราเจ้าจะรู้ไปอะไรพ่อพี่บอกเราพยายามเราเต็งไอ้ยงท่าเราเราสอบไอ้เนี่ยเราสอบไอ้แต่โอ้อุบิสิตากันทายพี่โดมาพยาธาโรสหายด้วยจังอุบิสิตากันทายพี่โดตีไม่บ่เนี่ยอะไรสูรุษย์ไอพยาธาโรลูกขันยูท่าเนี่ยมาสูราไม่มามันลบบ้าสูราพี่ยามันลบตาสูราตาตาขันปองยาเนี่ยมาพี่สูเนี่ยอันนี้มาบ้าตากระโดงนี่ตีงั้นป้าพี่โดพี่สูรินเนี่ยมาละจังพักกูอาเป้พี่โดมาพี่ดูจังพักพี่ดีอากูจังพักลูกพี่โอนี่เนี่ยอันนี้พยาธาโรเลยอุสนะป้าก็อยากพี่โอนี่ด่าอ๋อเป็นอะไรกูยี่อ่ะพี่มันไม่เอาหูละไงยังไม่จีบหูละจันโอปุริเซนลูซาอันนี้เนี่ยจันโอมุดาวาดาต้องรู้อย่างเดียวติงไอ้ปัตหาบีโดพยาดาโดดูขันยูทาบีมุดาวาดาต้องรู้อย่างละพยาฮอทาละฮะพยาฮอทาละลูตัดดาวอาเปียบาร์เลยฮะฮัลล่าติสิลีบาดะกะดะกะมาเลยฮัลล่าไอ้พ่อนี่เนเซนเนี่ยเอ็มยะไอ้มาบาตาดิเนเซนเนี่ยเอ็มยะซ้วนพ้งเนี่ยดาบะดุซ้วนแหละดีดูเนี่ยซ้วนไม่หุบล่ะไม่ยอมไล่ไม่ยอมไล่เตี่ยวแท้ไปท่าล่ะไอ้หนวดตะตรงว่าทะทะอ่อบีหลุดตะมาหนุบไปนี่แหละตีตะกูเสียรอสอดท่าแหละจองซี้ท่าแหละมาซีดีกาจีดิท่าบ่าတော့ไม่ยอมไล่ทอดปั่นท่าแหละไม่ยอมไล่ควยไปท่าแหละบ่กาจุลักษณะซาเนี่ยโซโลชินไอ้ตีตะกูเบิ่มมาจองจองเบิ่มมาอีชื่ออ่ะหมกอู้ดอกไม่อยากรู้หรอกเปล่าพี่ตาฮัลโหลไอ้เจ้าจ๊ะจนอนี่เนี่ยก็ท่านน่ะก็มาไอ้แม้จนดีรอบไปเปล่าเพราะฉะนั้นจนเลซ่าได้ลูกดิแลชื่อดิเนาะจนเลซ่าได้ลูกดิแลชื่อเลยสรอกดีเจ้าใหญ่เนี่ยจนตึกพี่แล้วดิปอนเนี่ยตะบาวาจิตาเสียดอนนี่อะเทพพ่อจีนี่ไปแล้วหลุไล่ขาดนี่ดาวจนไม่ပြောหลุดอกอะยังจัญญะท่านน่ะไม่ပြောหลุดอกได้ไม่จนตะบาวไม่จ๋าถ้าจนทอดตึนทอดไตได้จนไอ้แท้มาจนเลซ่าได้หลุดิบาเจ้าเลยสรอกจนပြောจินน่ะตุนญาติอ่ะตะชั่วอ่ะสแตนดาร์ดปูกองมาเลยบาเนญาเลยสรุปว่าตู้เนี่ยซีบัวยิเจ้าใหญ่เจ้าฮะเนาะดิโอ้ฌานนี่ဆိုတဲ့ပုံစံမျိုးနဲ့ဘယ်သူမှအာမပေးဘူးဌာနေဆိုတဲ့ပုံစံမျိုးနဲ့နေနေတဲ့အကြီးပိုင်းနေလည်းရှိတယ်ဟာနော်ဟာအဲ့ထဲမှာမှဒီမဘာဒီတဘာဝရိတ်တာဆရာတော်နဲ့ဆက်နွယ်ပြီးတော့မှဟာအဲ့ထဲမှာစီယုံရေးလုံနေတဲ့ကျွန်တော်လေးစားတဲ့ပုံကိုယ်တွေလည်းရှိတယ်ဟာနော်ပုံကိုယ်တွေလည်းရှိတယ်အဲအဲ့အတွက်ကြောင့်ဒီလူတွေကဟိုရွှေပြောင်းလို့တမားတွေတဲ့ကောင်းချိုးပြုတ်နေတယ်ဟာလားနော်အဲကောင်းချိုးလုံနေတယ်ဆိုတော့ဒီတဘာဝရိုက်တာဆရာတော်အလူလာခန္ဓာနဲ့ပတ်သက်ပြီးတော့ကျွန်တော်အများကြီးတင်းတင်းရင်းရင်းတော့မပြောချင်တော့မပြောတော့နော်ကျွန်တော်ထိန်းထားလိုက်တယ်ဒါပေမဲ့တဘာဝရိုက်တာဆရာတော်အဲ့အတင်းနေဟိုက်ထိုင်းတဲ့ကံမှာအလူလာခန္ဓာကျွန်တော်အနေနဲ့သဘောမကျအဲ့လောက်တော့ကျွန်တော်ပြောမယ်ဟာကျွန်တော်တို့ထောက်ဖို့ရေးသမားတွေနိုင်ငံရေးကာလမှာမြန်မာနိုင်ငံမှာဖျားတဲ့ကြောင်းစောက်မယ်ဆိုပြီးတော့ထိုးဖောက်မလာနဲ့နော်ထိုးဖောက်မလာနဲ့လမ်းမခံဒါနိုင်ငံရေးကာလကျွန်တော်ပြောပြီးသားနော်ကျွန်တော်တို့မြန်မာနိုင်ငံမှာထိုင်းနိုင်ငံမှာတည်မယ်ဆိုရင်ကျွန်တော်ထရားတည်ပေးလိုက်မယ်မြန်မာနိုင်ငံမှာဖျားတည်မယ်ကြောက်ဆောက်မယ်ဆိုရင်တော့အားမပေးဘူးမယောင်လိုက်လေရင်နဲ့လာပြစ်လို့ဘယ်တော့ဖျားခေါင်းပြတ်မလဲမယောင်လိုက်လေရင်နဲ့လာပြစ်လို့ဘယ်တော့အဲကြောင်းပြုတ်မလဲပေါ့ကျွန်တော်ပြောချင်တာပြီးရင်ဟာဒီနေပြီးတော့အဲ့လိုတိုက်ပွဲကြီးစတင်နေကြအဲမယောင်လိုက်အခုစမိုင်းလင်းစမိုင်းလင်းဆိုတဲ့
ตีดีกูเปล่าได้พยายามมาไอ้กองเนี่ยตั้วพี่ก็โคลงออกมาเนาะโคลงออกมาอเจอีสอดละออกมามีออกดิมาออฮะล่ะตั้วปิดจี้ไล่อะกูไอ้หนีพี่รอไอ้แมวไล่เตะละได้พยาเนี่ยมาอะมาฉะจี้ไล่ไอ้เจ้ามาตะปูมาไอ้ดิตีดีกูเปล่าได้ไอ้สมัยเนี่ยพยาเนี่ยมาไอ้สมัยเนี่ยพยาเนี่ยปิดเสร็จจี้ไล่บาล่ะဟာမင်းတို့ပြည်ကအကြမ်းဖက်တယ်ကွာမင်းတို့ဖယားဒီဖယားယူပြစ်တယ်ဘာညာနဲ့ကဘာပတ်ပြီးဖာကြပါမရောက်လိုက်ရဗုဒ္ဓဘာသာကိုကြီးညိုလုံးလို့ဖယားတဲ့နေတာမဟုတ်ဘူးသူကိုသူကာကွယ်နေတာသူကိုသူကာကွယ်နေတာသူကိုကွယ်တာဘာလဲသိလားလေရင်လေရင်သူကိုကွယ်တာလေရင်ကိုကွယ်တာဟုတ်လားနေဝေးရမစမရောက်လိုက်ဆုံးထိစစ်အနာရှင်တည်နေရေးတော့ကျွန်တော်ပြောပြီးသားမြန်မာနိုင်ငံမှာဘိုလ်ချုပ်မဟုတ်တဲ့ဘိုလ်ရုပ်တွေအောက်လန်းဆရာနဲ့ပူပေါင်းပြီးတော့ဟာလားအာနာတီမြဲမယ်ဆိုရင်ဖယားလဲထောင်ချခဲ့တာရှိတယ်ဖယားကိုလဲလက်ပြတ်ချိုးတုတ်ထားတာရှိတယ်ဖယားတော့မျက်လုံးဖောက်တယ်ဘိုလ်အာနာတီမြဲရေးတော့တော့အားကြောင့်မယောင်လိုက်ဒါတာသနာဆောင်နတ်မင်းကြီးတို့မယောင်လိုက်ဖယားတဲ့လို့ကြီးညိုတဲ့ဗုဒ္ဓဘာသာလူမျိုးတွေကိုမြန်မာနိုင်ငံမှာဗုဒ္ဓဘာသာလူနိုင်ငံဗုဒ္ဓဘာသာလူမျိုးအများစုရှိတဲ့အတွက်ကြောင့်ပြည်သူကိုစောက်ထင်ကြီးအောင်လုပ်ပြရတာစောက်ထင်ကြီးအောင်အဲစောက်ထင်ကြီးအောင်ဆိုတဲ့ဇာတ်ကားကြတော့ပါရှင်းမှာစိတ်ကောင်းချစ်ပြီးတော့မှနောက်ွယ်မှာခွေးသာရောင်းလာခွေးသာခွေးသာစိတ်ကောင်းကြီးကိုပြည်သူချစ်ပြပြီးတော့စိတ်သားလို့ထည့်အောင်လို့အမှန်တော့စိတ်ကောင်းတော့ချိတ်ထားတာစိတ်သားမဟုတ်ဘူးခွေးသာခွေးသာတွေရောင်းနေတာဒါပေမဲ့ပြည်သူဟာခွေးသာခွေးသာမှန်သိတယ်ခွေးသာကိုခွေးသာမှန်သိတယ်အဲအတလို့ပဲဟာလားမဲအောင်လိုက်တာတာဆောက်နှမီဖယားတဲပြနေတာစောက်ထင်ကြီးစရာစောက်ကြောင်းကိုမရှိတာအာနာတီမဲယူတဲ့အကုန်လောက်တယ်နေဝေးမှာစမဲအောင်လိုက်တာအဆုံးထိတမတော်ကြီးကိုချစ်လို့ပြည်သူတို့တိုးတောင်းလုံးမယ်ဆိုပြီးတော့မှတမတော်လည်းဝင်နေတဲ့ဘိုလ်ချုပ်မဟုတ်တဲ့ဘိုလ်ရုပ်တွေရဲ့သာသမီဘဏ္ဍာရောက်ရှိလဲလက်ညှိုးထိုးပြပြပမှာခရုံနီခရုံဝါခရုံပြတွေကြီးပဲအဲ့ဒီနိုင်ငံတွေကထွက်တဲ့တယံဇာတလောက်ပိုင်ခွင့်အချက်ပြချစားလက်စားတာတွေနဲ့ဟဲ့လားပြပမှာခရုံနီတွေခရုံဝါတွေခရုံပြတွေကြီးပဲအခုဒီတက်တော့လိုက်ခဲမှာဟောငါ့ကိုဒီဖစ်စုပြလိုက်တယ်မှာငါ့ကိုဝင်ဆဲနေတယ်မအေးလုံးများစံတအိတ်ကိုတသိန်းကျော်ဖြစ်သွားတာအဆင်ပြေသလားပေါ့အစင်ပြေလားဟမ်ထမိတ်စွန်တော်ဆွဲစီတိုးစားတဲ့ဒဲမှာဟောမင်းတို့ခွေးလေခွေးလွယ်ပါတယ်အစင်ပြေကြလားအစင်ပြေလားလို့ဟမ်အေးနော်အားကြောင့်မရောက်နိုင်လဲစောက်ထင်ကြီးအောင်လှုပ်ပြမလို့နဲ့ဟာလားနော်ကဲဒီပစ်လိုက်လေရတော့ဒါတော့ကြောင့်မိတ်ဆက်ပေးအောင်မဟာကင်းဟုတ်ကဲ့ပေါ့ဒါဟုတ်ကဲ့အင်ကြီးလေးကိုကျွန်တော်အာတလေးတစားနဲ့ဒါကျွန်တော်ဝတ်ထားတာဖြစ်ပါခါနော်ဒါကျွန်တော်ထောက်ဖို့ရသမားတီးတီးတွေတမလေးစားစရာကောင်းတဲ့အတင်းတွေလည်းအများကြီးရှိပါတယ်နော်လေးစားစရာကောင်းတဲ့အတင်းတွေလည်းအများကြီးရှိပါတယ်ဒါမဲ့ဒီဟတ်ကင်းဆိုလို့ရှိရင်မလေးရှားမှာနံပါတ်ဘယ်လောက်နံပါတ်6နံပါတ်14နံပါတ်6လို့နံပါတ်14လို့ပြီးတော့ကျွန်တော်မမှတ်မိလို့နော်တကယ်မလေးရှားခွေးသားတွေကြားအမေသားသမီးတွေဟုတ်ကဲ့ဖွဲ့တယ်မှာလည်းရှိပါတယ်เนาะတတော်ဟိုဒါဟိုလှုပ်ဆောင်နိုင်တယ်အရင်ထားတဲ့ခါမှာဆိုရင်တော့ညီလေးမိုးတူရပကြွတ်မှာညီလေးမိုးတူရဦးဆောင်တဲ့ဟုတ်ကဲ့ဖွဲ့ပေါ့လူငယ်လေးတွေကြီးပဲဘာသာပေါင်းစုံရှိတယ်မအာလီတို့ပါတို့အဲ့ဒါမှလည်းအာလီရှိတယ်အာလီဆိုလို့ရှိရင်ကျွန်တော်အရင်လေးစားရတဲ့ညီလေးမူဆလင်အာလီเนาะငါမူဆလင်တယောက်ဆိုပေမဲ့ဟိုတီတကူရတာပြောနေတာငါမွတ်စလင်တယောက်ငါမြန်မာနိုင်ငံမှာနေတာငါမြန်မာနိုင်ငံကိုစံစားတာငါမြန်မာစကားပြောတာဘာသာရေးတော့မတူဘူးကျွန်တော်တို့ဟာလားကိုချင်းတရားတော့ကောင်းမို့ဟာလားနော်အားကြောင့်ကျွန်တော်ပြောတာဘာသာတွေခွဲနေတာမဟုတ်ဘူးလူမျိုးရေးတွေခွဲနေတာမဟုတ်ဘူးအစိမ့်နေအနည်းတွေခွဲတာမဟုတ်ဘူးဒီပွဲကလူနဲ့ခွေးနဲ့ခွဲတဲ့ပွဲလူနဲ့ခွေးနဲ့ခွဲနေတာမွတ်စလင်ဘာသာဝင်တွေကျွန်တော်တို့ဒေါင်းလို့ခုံးမဲ့ဒေါနာသွေးတို့ပါလို့ဘယ်လောက်ထိလေးစားဖို့ကောဒီခွေးတစ်ပိုက်ကတော့ပြောမနေနဲ့မွတ်စလင်ကြောက်ထက်ပြောရင်မင်းတို့ကကလားအဖေခေါ်တာဘာဖြစ်တာညာဖြစ်တာဘာသာရေးမိုင်းတိုက်တယ်ဆိုတာအစင်လားလူမျိုးကြီးဝါဒဟာလားလှုပ်ချင်နေကြတာဟာလားနော်အားကြောင့်ဒ
ကျွန်တော်တို့တိုင်းသားတွေမြန်မာနိုင်ငံမှာမွေးမြန်မာနိုင်ငံမှာကြီးမြန်မာနိုင်ငံဆန်စားခဲ့တဲ့လူတိုင်းအားလုံးကကျွန်တော်တို့တိုင်းသားတွေပဲဟုတ်လားနော်အေးအားကြောင့်အိုက်ဟိုခွေးတဲ့တိုင်းပဲခွေးတဲ့တိုင်းပဲနော်မင်းတို့ဗုဒ္ဓဘာသာငါဗုဒ္ဓဘာသာမင်းတို့ဗုဒ္ဓဘာသာဗုဒ္ဓဘာသာဆိုပြီးတော့မင်းတို့ဟိုအမျိုးဘာသာသာသနာဆိုပြီးတော့အမျိုးသားရေးတွေပါကြောင့်မင်းတို့ငါပြောမယ်မင်းတို့ပါဇက်ဖျားထွက်လာတဲ့စကားအလုံးကဖာရမသားပြီးပြီးဖာတယ်ဖာစကားတွေပဲမှုဒဝါဒတွေပဲသိလားဟဲ့နော်ဘုရားဝါဒတွေပဲပြောတော့မျိုးဘာသာသာသနာနဲ့ဗုဒ္ဓဘာသာပါဖြစ်တယ်။အဲ့ရောအခုငါအမေသားနော်ဘယ်ဘုန်းကြီးမကောင်းဘယ်မဘာသာကတော့မကောင်းဆိုမကောင်းငါပြည့်သားပြောတာငရေတွေပါလိမ့်ကြစိတ်မဝင်စားဘူး။ကောင်းတာလုံးကောင်းတာဖြစ်မယ်မကောင်းတာလုံးမကောင်းတာဖြစ်မယ်။နော်အဲ့တင်ငိုင်းကြီးပတ်ပြီးတော့ကတော့တုံးပြီးဖာပတ်ကြတယ်ငရေကြမှာပဲ။ဟဲ့နော်အဲ့ဗုဒ္ဓဘာသာကိုဘယ်ခရစ်ယာန်မှလည်းမဖြတ်ဘူးဘယ်မွတ်စလင်မှလည်းမဖြတ်ဘူး။အဲ့မင်းတို့အမျိုးသားရေးမျိုးသားရေးဆိုတဲ့ကောင်းနေအဲ့မင်းတို့မဘာသာကတော့နေမဆိုတာမိမမလို့ဘာဆိုတာဖီယာမလို့တဆိုတာတတ်တ်ခိုင်ပေါင်ကြဲထဲမှာပြုတ်ဆိုတာလေမင်းတို့ဖြတ်နေတာဘယ်ဘာသာဘယ်ခရစ်ယာန်မှမဖြတ်ဘူးဘယ်မွတ်စလင်မှမဖြတ်ဘူးဟုတ်ခဲ့ရအောင်နော်ကဲအားကြောင့်ကျွန်တော်ကျွန်တော်ပထမဆုံးပြောရတာတော့ကျွန်တော်လိုင်ယွန်ပတလီယာဟာနော်ဒီရဲဘော်ရှေ့ကြီးဟာတကယ်မကြပါဘူးအဲ့ကစားတဲ့ပတ်သက်ပြီးအလူခံလာရင်မဟုတ်ပါဘူးနော်တတိပင့်လိုက်လေတော့ရှင်းသွားပြီကျွန်တော်ဆင်းလိုက်ရမယ်နော်ဒီထဲမှာကျွန်တော်မိသားသမီးတွေတို့လေးယောက်ချင်းတက်ရှင်ကျမ်းမှာစိတ်ချမ်းသာပြီးလုံရင်ဆန္ဒပြပါစေမမျောလေးမထီထီချဲတွေပောက်ပါစေမြန်မာနိုင်ငံမှာရှိတဲ့မိသားစုဝင်တွေလည်းခွေးကိုက်ချင်းမှာကင်းဝေးပါစေမြန်မာနိုင်ငံမှာရှိတဲ့မိသားစုဝင်တွေခွေးကိုက်ချင်းမှာကင်းဝေးပါစေမနေ့ကကျွန်တော်ခလေးလေးတယောက်နဲ့တွေ့ခဲ့တယ်သူအမကျွန်တော်ပြောရတဲ့စကားအလကားမဟုတ်ဘူးနော်တဝဲတို့ဘိတ်တို့ဘက်မှာစစ်ခွေးရွာရွာတွေကိုဝင်လာတယ်တကားပိတ်ထားတယ်တဲ့အပြင်ကတော့ခတ်ထားတာတကားကိုတော့တနက်နဲ့ပြစ်တယ်တော့တနက်နဲ့ပြစ်ပြီးတော့ဝင်သွားတယ်သူ့အမကိုမရင်းကျင်သွားတယ်မရင်းကျင်ပြီးတော့မှတတ်သွားတယ်ဆရာတော်ခင်ဗျာငါဖုန်းတစ်လုံးပေးမယုံမရှိနဲ့ဒီဖုန်းနဲ့ရိုက်ထားရလားမနေ့ကဘူးလို့ဒီဖုန်းနဲ့မလိုက်လွှဲနေတဲ့ဖုန်းနဲ့နော်သူ့အမကိုမရင်းကျင်ပြီးတက်သွားတယ်နော်တတားစိတ်လာတယ်ဟာအဲ့ရွာတွေမှာရွာထိပ်ကတနက်ဖောက်ပြေးအင်ကြီးအင်ကောင်းတွေတက်ခုပြည်သူကတကားပိတ်ထားရင်လည်းတကားပိတ်ထားလို့တနက်နဲ့ပြစ်လို့ခလေးပါသေးတယ်တကားဖွင့်လာရင်လည်းအဲ့ဖွင့်လာတဲ့အင်ကိုတက်ပြီးတော့အကုန်လုံးခိုးတယ်ပါတိတ်လန်းလန်းလေးလည်းမခိုင်နိုင်နော်စားစမိုက်တာတော့ခိုးတာဒီကောင်တွေကတော်တယ်ကြလို့ရှိရင်အေးခေါင်းစွတ်လို့ဖို့လားမသိဘူးနော်စားသမိုက်တာတော့ခိုးတာနော်ဟာပြီးလို့ရှင်လို့ရှင်ရွာတဲ့ကိုဝင်မယ်နော်အဲအရောက်ဝဲရစား PDF ဝက်စားဝက်ပြီးတော့ငါတို့က PDF ဘာဖြစ်တဲ့ညာဖြစ်တဲ့ရွာသားတွေကိုညင်းမဲမှနှိပ်စက်မယ်ဟာပြီးလို့ရှင်လို့ရှင်ဟုံးမှာဒါပါပတ်ပြီးတော့ဖာကြမယ်ဇောင်းမဲလိန်နဲ့အိုက်မြောက်ကိုတော်လားပောက်ကိုတော်လားငါဘာသာလူစော်ဒီအကြောင်းဖတ်ကတုံးကပါကြမယ်ကဘာပတ်ပြီးတော့ဟမ်နော် PDF ကသူတို့ပဲအကြံဖတ်တယ် PDF အယောင်ဆောင်ပြီးတော့ဟဲ့လားသူတို့ကတစ်ချက်ခုံးရင်တုံးချက်ပြလေ PDF အယောင်ဆောင်ပြီးတော့ပြည်သူတွေကိုဟိရွာထဲမှာ PDF တွေအများစုရှိတယ်ဆိုပြီးချိန်အောင်ချိန်မနဲ့တတ်ပြလိုက်တယ်အကြောက်တရားတွေနဲ့နောက်ထပ် PDF တွေမရှိအောင်လို့ဟာပြီးလို့ရှိရင်ဟိုမှာအထက်ကိုတင်လိုက်တယ်မရောက်လိုက်ဘူးအဲ့မှာ PDF တွေကိုတတ်ပြလိုက်ပါပြီ PDF တွေကိုတတ်လိုက်ပါပြီစကားတိမ့်မိသွားပါပြီဟမ်အတော်မေအောင်လိုက်ရအောက်ကကောင်လေးဖာကြနေတာကိုမသိဘူးသိလားမသိလားတော့မသိဘူးအောက်ကကောင်လေးဖာကြနေတာကိုမသိဘူးအပြစ်မဲ့ပြည်သူတွေရွာသူရွာသားတွေကိုသွားတတ်ပြီးတော့မှ PDF စခန်းသိမ်းပြီးပါလေ PDF တွေဒီလောက်ထိရှင်းနိုင်ခဲ့ပါတယ်ဆိုပြီးတော့အဲ့စစ်ခွေးတက်ရင်တက်ခွေးရနာမည်ယူတာပြီးရင်နောက်ထပ်တစ်ချက်ဖာကြမှာအဲ့ဒီ PDF တွေကပြည်သူတွေကိုအကြမ်းဖက်ပြီးတတ်ဖြတ်လိုက်ပါတယ်ကဘာပတ်ပြီးဖာကြမယ်ပြီးအဒီရွာလေးကတက်ပြလိုက်တာနဲ့ PDF တွေမပေါ်လာတော့အောင်လို့အကြောက်တရားတွေနဲ့ချက်လုတ်ပြလိုက်တယ်။ဒါပေမဲ့သူတို့မသိလိုက်တဲ့အချက်လက်ကခုနကကျွန်တော်ပြောသလိုပေါ့။ဟိုတည်းကတက်တော့လိုက်ထမှာတက်လား။သူတို့မသိလိုက်တဲ့အချက်လက်ကအဖေတင်သား PDF ဖြစ်သားတင်ဖေ PDF ဖြစ်သွားတာသူတို့မသိလိုက်တာ။ဟိုတလောကရွာကိုမီးလောင်တိုက်သွင်းသွားတယ်။ထိုင်ကိုနေတဲ့ပြည်သူတယောက်ကနေစရာအိမ်လည်းမရှိတော့ဘူး။ရွာလဲမိလောင်တိုက်သွင်းလိုက်ပြီးအိမ်လဲပြာကျသွားပြီ
ဒါပေမဲ့ဟတ်ဒီလက်သုံးချောင်းတော့ထောင်နိုင်သေးတယ်ဆိုပြီးတော့ငိုကြွေးနေတဲ့ပြည်သူဗါတဲ့နေစရာအိမ်လည်းမရှိတော့ဘူးရွာလည်းမရှိတော့ဘူးဒါပေမဲ့ဟတ်ဒီလက်သုံးချောင်းဟာဆက်ထောင်နေအောင်မထောင်နိုင်သေးတယ်ဟတ်ဒီရေတော့အောင်တဲ့ဒီထောင်သွားမှာဆိုတဲ့ပြည်သူရဲ့ငိုကြွေးတယ်ကြည့်အောင်အဲအားကြောင့်ပြည်သူတန်းမှာသူနားမထောင်ပြည်သူတန်းနားမထောင်ဘူးလေစားရမေလိုအာနာမယူပါနဲ့မေလိုအာနာမယူပါနဲ့ဆိုပြီးတော့တန်းနဲ့ချီပြီးတော့ဆန္ဒပြခဲ့တဲ့ပြည်တွင်းပြည်ပပြည်သူရဲ့အတောင်ကိုမေလိုမှနားမထောင်လားရှုံးဝင်တန်းလေးရှိရနော်အခုဝင်တန်းလုပ်နေတာရုံးမသွားဘူးဘဲမှမသွားဘူးအားလဲဝင်တန်းရုံးမသွားဘူးဘဲမှမသွားဘူးဘာဝင်တာဘာဝင်တာလဲခွေုပ်ခွေုပ်ခွေုပ်ဘယ်ကောင်ခိုးလဲကုန်သိတယ်မမေးနဲ့ဘယ်ကောင်ခိုးလဲကုန်သိတယ်ရုံးမသွားဘူးဘာလို့ရုံးမသွားသေးလားရုံးသွားတယ်မလို့အချိန်နဲ့လာလာစားရတယ်တဲ့သူတို့စောက်လို့လုံးမမဟုတ်ဘူးလေဖုန်းတကားပြောလိုက်အတန်နေရှိတယ်ရုံးသွားတယ်မလို့ဟုတ်တယ်အချိန်နဲ့ကြာလာစားအိမ်အောင်လာပေးတယ်မင်းတို့စောက်လို့မလုပ်ဘူးပတ်သက်လို့ပတ်သက်ရလို့နေနေတာအဲ့ဒါကိုမင်းတို့သိရုံရုံဆိုတာအရဝဲအရင်တော့လို့ယူဒီဘာမဝဲတော့ဘူးကျွန်တော်ပြောလက်ခါလားအဲ့ဒါဒီထဲမှာခိုးတက်တိုင်းမင်းတို့လက်ခါလားလက်ခါလားမင်းတို့ရုံဝင်တာရုံဝင်တာဆိုပြီးတော့ရုံဝင်တာအခွင့်ကိုသွားပြီးတော့ရုံသွားလားမတော်ဘူးမင်းတို့မပြောတဲ့အဲ့ဘူကြောင့်မဟုတ်တဲ့ဘူရုပ်တွေတော့မှယူဒီဘာမဝဲသွားလားမဝဲရဘူးအရဝဲလေးဝဲပြီးတော့ဟိုးရုံးဆိုတဲ့တိုက်ခန်းချင်းချင်းလေးတော့မှမယူဒီဖောင်းတော့လဲလားဟုတ်တယ်ဟုတ်အခုငါတို့ PDF တွေကပြီးတမ်းမတော်ဖြစ်ပြီးတော့မင်းတို့စစ်ခွေးတက်လိုက်တာတပုံမြင့်နေပြီဆိုတာမင်းတို့ကမင်းတို့မမေ့နဲ့မရောက်လိုက်တိတ်ဆန်းမရောက်လိုက်